ဒီဘဲကိုငကားမှန်းသိအောင်အမောက်တော့ထောင်ပြမှရတော့မင်းစကားကြီးရတယ်ရိုးပါတယ်ကွာတခြားဟာလေးပြောင်းပြောတာမဟုတ်ငါဘာပြောင်းပြောမှာငွေဟောက်မှန်းသိအောင်မှုတ်ပြသေးရတာပေါ့မင်းမမှုတ်ငါငကားလေးအမောက်ထောင်ပြလဲပြီးနေရအောင်ကွာမင်းရှားဦးကြီးကျုပ်တို့လေဖလားအမ်လာလီတပူပေးဒီဆိုင်မှာတော့ဖားရိုက်တဲ့တမီတော့မရှိတော့ဘူးရှင်ဖိုက်တယ်တမီမဲအဖေသိကျင်တယ်ပေါ့သိကျင်လို့မေးတာကွာမဲအဖေသိကျင်တယ်ပေါ့သိကျင်လို့မဲနေတာကွာဦးသိကျင်တယ်ပေါ့ဖေနာမဲဦးသိကျင်တယ်ပေါ့ဦးသိကျင်တယ်ပေါ့စိတ်ကိုရှော့ရတယ်ပါအမှန်တောင်းမှနေနော်ဦးသိကျင်တဲ့ပိုးရဲ့ပါကိုအေးအမေနာမဲမေးသလားမေးတယ်ကွာအမေနာမဲမေးတယ်မဲနေတာကွာဘာလဲဒေါ်မေးသလားဒေါ်မေးသလားဟောသူကျဒေါ်မေးသလားဒေါ်မေးသလားမေးသလားမင်းနာမည်ဒေါ်မေးသလားတဲ့အေးဦးသိကျင်တဲ့ပိုးနဲ့ဒေါ်မေးသလားရဲ့သားအေးဟုတ်ပြီအဲ့တော့မင်းနာမဲပြောမပြောလို့တော့မရအောင်မင်းနာမဲမပြောလို့မရဘူးကျွန်တော်နာမည်မောင်မပြောဘူးမောင်မပြောဘူးမပြောလက်ချုပ်အဲ့မောင်မပြောဘူးနာမည်မပြောဦးသိကျင်တဲ့ဘောရဲ့ဒေါ်မေးသလားရဲ့သားမောင်မပြောဘူးအေးခွင့်လို့နော်လျှို့ဝတ်တဲ့သဘောလျှို့ဝတ်တဲ့မိသားစုဦးကိုခွင့်လို့ရတယ်ဒါလည်းမင်းထောက်ကကြတယ်ဖေမေထောက်ကကြပါတယ်နော်ဟွာလေးဟိုအနုပညာနာမည်လည်းရှိတယ်မင်းနာမည်ကတောက်စကားမများနဲ့မှတ်ထားမများပါဘူး